ပရိသတ်များရှင်ခေတ်သစ်ပြုံမေးအစီအစဉ်ကိုတရားထုတ်လွှင့်တင်ဆက်ပေးနေတာဖြစ်ပါတယ်ရှင်။အခုဆိုရင်တော့ခေတ်သစ်ပြုံမေးအစီအစဉ်ကို ဖိတ်ခေါ်ထားတဲ့ special guest နှစ်ဦးကခေတ်သစ်ပြုံမေးရဲ့ဘေးနားရောက်ရှိနေပါပြီရှင်။ဟုတ်ကဲ့ပါ။ဒါကတော့ high poppy ကနေမစီစောဝင်းဆန်နဲ့အတူဒါ Harry Lane ပေါ့နော်။မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ဟုတ်ကဲ့ပါ။ပရိသတ်ကြီးကိုလည်းဖိတ်ဆက်ပေးပါဦးမ။ဟုတ်ကဲ့။ကျမတို့စီစောဝင်းဆန်ဖြစ်ပါတယ်ရှင်။ဟယ်ရီလင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒီတော့ဒီခွေးလေးတွေပေါ့နော်ခွေးလေးတွေဆိုလို့ရှိရင်တဘာဝအတိုင်းဒီအမွှေးရှည်တဲ့ခွေးလေးတွေအမွှေးတိတ်မရှိတဲ့ခွေးလေးတွေပေါ့နော်ဒါအမားတို့အဓိကအဲဒီအမွှေးခွေးမွှေးလေးတွေပေါ့နော်လှလှပပတစားစင်တဲ့အခါမှာပေါ့နော်ညက်တဲ့အခါမှာအဲဘယ်လိုမျိုးပုံစံလေးနေစပြီးတော့ဟိုခွေးလေးတွေကိုလှုပ်ပေးလို့ရလဲပေါ့နော်ဒါနေစပြီးတော့သိပြစေဟုတ်အာဘလိုပုံစံလုပ်ပေးလို့ရတာဒါခွေးအမျိုးအစားနဲ့ခွေးရဲ့အမွှေးပေါ်မှာမူတည်ပြီးတော့လုပ်လို့ရတာပါဟုတ်အမျိုးအစားတစ်မျိုးတည်းတော့မှခွေးကတစ်မျိုးအမွှေးကတစ်ခုနဲ့တစ်ကောင်းနဲ့တစ်ကောင်းမှာအမွှေးမတူဘူးရှင်ဟုတ်တယ်လူတွေစပယ်တော့မတူတယ်လို့ဟုတ်တယ်လူတွေတကယ်ညာခွေးကကလေးလိုပဲသူတို့ထိန်ထိန်ဆောက်ရှောက်ကားတာအစအကုန်လုံးကအတူတူပဲပုံစံအကုန်တူတူပဲဩဒါပေမဲ့အဲ့လိုခွေးနဲ့လူရဲ့လိုပဲကွဲသွားတာပဲရှိရဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါအဖြူမေရသူဒီခွေးအမွှေးပေါ့နော်အလှဆန်တဲ့ပတ်သက်သူအရန်နေတိကျင်သောတွေအများကြီးရောဒီအမွှေးကိုဘယ်လိုစားညံမလဲဆိုပြီးတော့မေးလိုက်တာပေါ့အဲငါကတိကျင်တာလေးကြတော့မမတို့နေနေတဲ့ပေါ့နော်ဒီပညာကိုဘာကြောင့်သင်ကြားခဲ့တာလဲပြီးတော့ဘယ်လိုမျိုးတွေစနေတဲ့ကြတင်ယူခဲ့လဲဒါလေးနဲ့ပတ်သက်ပြီးတော့လည်းတိကျင်တယ်အာဘာကြောင့်သင်ကြားခဲ့လဲဆိုတော့အမအရင်တော့ခွေးတွေမွေးတယ်ဟုတ်ခွေးတွေမွေးတော့ဒီမှာအဲ့လိုမျိုးအမွှေးကောင်းကောင်းညက်ဖို့နေရာမရှိဘူးမရှိဘူးနောက်ခါကျတော့ငငကြားအဲ့လိုပေါင်းသင်းနေမိတ်ဆွေရကြတော့ဟာသူတို့ခွေကြတော့ဘလို့မှတညက်တာ background မှာနဲ့ညက်တာအဲ့လိုမျိုးရရှိရခါကြအငေါငငမှာကြတော့မရှိဘူးအဲ့ဆိုတော့ငါလည်းခွေကိုချက်တယ်ခွေတွေကိုလည်းကောင်းကောင်းဖြစ်စေချင်တယ်ဆိုတော့ဒီပညာကိုသင်မဲဆိုပြီးရနှစ်ယောက်တငယ်ချင်းတယောက်အတူတူဘန်ကောက်မှာတတ်တင်တယ်ပထမတစ်ခါပေါ့နော်ပထမတစ်ခါဆိုင်မဖွင့်ခင်မှာတူတူတတ်တင်တယ်တတ်တင်ပြန်လာတယ်ဆိုင်ဖွင့်တယ်ပြီးရခါကျတော့အခုပြီးခဲ့တဲ့မနီယာမှပြန်ရောက်တယ်ရှင်နောက်တစ်ခု advanced အနေနဲ့တတ်တဲ့upgrade လုပ်လိုက်တဲ့အနေနဲ့ပေါ့အဲ့အကြာသူကနေခဲ့တယ်တနေခဲ့ဆိုတော့သူကကြတော့ဟွာဘာခေါ်လဲတထိတ်ခတ်နာရှိရောနောက်ပိုင်းအမွှေးမညက်တော့ဘူးဆိုပြီးတော့ဟုတ်ဟုတ်စိုက်နေရှိလို့ဟုတ်ဟုတ်အကြာသူဆိုင်မှာကြတော့ management ဘိုင်းလေးကိုတာ management ဘိုင်းဟုတ်တကယ်တော့ကိုလည်းတက်တယ်ပေါ့နော်ဒီပညာဟုတ်ကဲ့အတူတူတော့တင်ခဲ့ရပါဘူးရှိမှတစ်ခါလေးဝင်လောက်ပေးရအောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအရင်အလုပ်များတဲ့ခါကြီးကြလို့ရှိရင်တော့ဝင်ညက်ပေးရတာပေါ့ဟုတ်ကဲ့ရှင်ပျော်စရာကြီးနေမှာတော့ဆိုင်မှာခွေးလေးနေလေတော့ခွေးလေးကိုအဲ့လိုမျိုးဒီအမွှေးညက်ပေးရဆိုတာလေသူတို့ရဲ့ဒီအလှပတစ်ခုလည်းမဟုတ်တန်ရှင်းပိုင်းအတွက်ပါအရေးပါတာပေါ့ဟုတ်ကဲ့ပါပါအခုခရီးရလေတို့ကအမွှေးရရှေးလာရှေးလာတို့ကလူတွေလိုပဲရှေးနေမှာပဲအဲ့အမွှေးတွေမှာမညက်ပေးဘူးဆိုရင်ဟိုတို့ကရှောက်သွားနေကြတာလေရှောက်သွားနေတာဆိုတော့ဒီမှာဟိုဘလောက်ပဲကိုကရေချိုးပေးတယ်ဆိုပေမဲ့လေအဲ့ဒီအမွှေးလေးမှာကန့်ညိနေတာမျိုးတွေပေါ့နော်ချို့ဆိုအမွှေးလေးထုံးညာမျိုးတွေလုံးညာမျိုးအဲ့လိုမျိုးရှိတတ်တယ်ဒီတော့အဲ့လိုမျိုးခွေးလေးတွေကိုပေါ့နော်ဒီတို့အတွက်ကိုအဲ့ညက်ပေးလိုက်တဲ့အခါမှာညက်ပေးလိုက်တဲ့အခါမှာတို့အတွက်ကိုဘယ်လိုမျိုးအဲလူတွေလိုပေါ့အဲသဖင်ညက်လာပေါ့သွားရပဲခွေးလေးဆိုရင်ရောဘယ်လိုမျိုးနေမလဲပေါ့နော်နောက်ပဲအဲ့လိုမျိုးတို့လေသဖင်တွေကညက်ပေးနေတဲ့အခါမှာဆိုရင်ခလေးတွေကိုသဖင်ညက်တယ်လို့မျိုးတို့အဲ့လိုညင်ရုံးလာလားအချို့ခွေးတွေကကြတော့ညင်ပါတယ်ဒါပေမဲ့အချို့တော့ခလေးတွေကတော့မညင်ဘူးရှင်ဒါပေမဲ့ပြောချင်တာဒါတော့အကျင့်နဲ့လဲဆိုင်တယ်လို့ပိုင်ရှင်ပေါ်မှာလဲမှုတည်တယ်ဟုတ်အချို့ကြတော့အချို့ကလေးတွေကအိမ်မှာမညင်ဘူးအမဆိုင်ခေါ်လာတယ်။အမတို့ဆိုင်ကိုရောက်တယ်။ညမခုံမတင်လိုက်တယ်။အဲ့ချိန်မှာသူညင်သွားတယ်။ဒါပေမဲ့အချို့ကအိမ်မှာအိမ်မှာညင်တယ်။ဆိုင်မှာရောက်တော့အရန်ကြောက်သွားအရန် exciting ဖြစ်သွားတယ်။ तू ကဘာလို့ပြင်ပပဝင်ချင်းနဲ့ထိတွေ့မှုတိတ်မရှိရခါမှာ तू ကအဲ့လိုမျိုးအရန် exciting ဖြစ်သွားတော့ညလို့တိတ်ဟုတ်ကဲ့ညင်တော့ကြောက်တယ်ပေါ့နော်အဲ့လိုမျိုးပဝင်ချင်းကြောက်သွားတယ်။အားကြောင့်ပိုင်ရှင်ပေါ်မှာမူတည်ရလို့ခေါ်တာ။ခလေးရောင်မလေးသဘင်ညက်ဆိုင်သွားမျိုးငိုရာဟုတ်တယ်အဲ့လိုမျိုးဒီခွေးလေးကြီးကြတော့လေအဲ့လိုမျိုးရောက်လာတဲ့ခါမှာပေါ့နော်မမတို့ဒီလိုခါကြရင်တို့လည်းတို့ကတွားလေးနေပါတော့လေမမတို့အန်ငယ်ပြုတ်တဲ့မှုတွေရောအဲ့လိုမျိုးပြုတ်လုံသေးလားအားကြောင့်အမတို့ဘယ်လိုမျိုးရှိတယ်နော်ဟုတ်ပါရဲ့ရှင်ခွေးရတော့ဟိုဘယ်လိုခေါ်မလဲခွေးပဲကြိုက်တတ်တာပေါ့ဆိုရဲကတ်စတာမျိုးမျိုးလဲကျမတို့မျိုးပါတယ်ဒါပေမဲ့ဟိုနူတဲ့ဆိုးတဲ့လူရှိပါတယ်ဟိုလိမ်မာတဲ့လူလည်းရှိသလိုပဲခွေးမှလည်းဆိုးတဲ့ခွေးရှိသလိုလိမ်မာတဲ့ခွေးရှိပါတယ်ရှင့်အဲ့တော့အသက်နိုင်ဆုံးတော့ကျမတို့ဘက်ကတခါကျရင် customer ဘုံမနေနေပြောပါနည်းနည်းလေးရောကြိုက်တတ်တယ်ပေါ့နော်ဆိုတော့အသက်နိုင်ဆုံးစူးစမ်းပြီးလုပ်ပေးပါမယ်ပေါ့နော်အဲ့လိုပြောပါတယ်ဒါပေမဲ့ဟို
မရတဲ့ကလေးကြကျွန်တော်မရတော့လို့ပြန်သွားပြပါဆိုပြီးပြောရတဲ့ခိုင်းလေးရှိပါရဲ့ရှင်။ဟုတ်ကဲ့ပါ။အဲ့ဆိုရင်ဒါခွေးလေးအတွက်ကိုဒီပေါ့ stylist ဒါနှစ်ဦးစလုံး stylist လုပ်ပေးတာပေါ့။အဲ့ကြတော့အဲဒီခွေးလေးတွေမှာတို့လာပြီးတော့အမွှေးလေးညက်မစွတချို့ကြတော့ပုံစံမျိုးစုံတို့ရပါတော့။ဒီအခုဆိုရင်လည်းဒီပုံစံလေးညက်ဆိုပြီးတော့အဲ့ဆိုတော့ဒီပုံစံမျိုးလေးနဲ့တို့ရတေချာလာအပ်တဲ့အခါကျတော့အခုဘက်ကနေဘယ်လိုမျိုးလုပ်ပေးလဲ။သူကအမွေးနဲ့ပတ်သက်ပြီးတော့ဗောနော်ဒီခွေးကသူတို့ညက်ချင်တဲ့ပုံညက်လို့ရတာရှိတယ်မရတာတချို့ကဟိုဗောနော်ဟိုပိုမရီနီယန်ပုံလေးဗောနော်အဲ့ဒါကိုရှီဆူးမှအဲ့လိုညက်ချင်တယ်ဆိုတာလည်းရှိတော့ဆိုတော့အမွေးကမတူတော့ညက်လို့မရအောင်အဲ့သူတို့တော့ရှင်းပြတယ်ရှင်းပြရင်တော့သူတို့ကလက်ခံကြတယ်ဩတချို့ကတော့မသိဘူးဗောနော်ဒီပုံကိုရှီဆူးပုံဘူးပုံလေးညက်ပေးပါဆိုတာလည်းရှိသေးတယ်ဟုတ်ကဲ့ပါဒါတော့ကျွန်တော်စိတ်ဝင်စားနေတာရှိရဲ့ရှင်းမှာဆိုပစ္စည်းကိရိယာအဆုံးပဲအဲဒါတွေကမသိလူတွေလည်းကိုတုံးရတယ်လေဒါတွေ spray တို့ bee တို့ပေါ့နော်ဆိုစိတ်ဝင်စားတာ bee လေးတွေပေါ့နော်ဟုတ်ကဲ့ရှင့် bee မျိုးစားတွေလည်းတွေ့နေရတွေ့ရနော်တော်တော်များများတွေ့ချက်တာရနော် bee အများကြီးဟုတ်တယ်အဲ့လေးရှင်းရအောင်ရှင်းပါပါဟုတ်ကဲ့ဟုတ်ဒီ bee အစင်းရဆိုလို့ရှိရင်ဒါအမွှေးကိုနည်းနည်းထုံးတယ်ဒါပေမဲ့အရင်ထုံးတဲ့ block hair ရောမဟုတ်ဘူးအရင်ထုံးပြစ်ခဲနေတဲ့ထုံးတော့မဟုတ်ဟုတ်ကဲ့တမန်ခွေးတမန်ထုံလောက်ဆိုလို့ရှိရင်ဒီပြီးနဲ့ပဲဒီဖြီးပါရရှင်ဟုတ်ကဲ့ဟုတ်အရင်ဆုံးဒါနဲ့ဖြီးမယ်ရေမချိုးခင်ကိုအရင်ဆုံးဖြီးပေးမှရမှာဟုတ်ဒါနဲ့ရင်ဖြီးတကယ်လို့ဒီဟာကကြတော့ဘာကွာွားလဲ brushing ညီမလေးတို့ကြည့်လို့ရှိရင်တော့ brushing တူတူပဲတူတူပဲဒါမှမတူကန်ကြီးရဲ့ခါမှလည်းမတူဟုတ်ကန်ကြီးဒါဘူးဆိုတာဩဟုတ်ဒါနဲ့အရန်ထုံတဲ့ဟာလုံးဝခဲဖြစ်နေပြီဆိုရဲဟာကြားလို့ရှိမှဆိုင်ကြည့်လို့ရใช่มาร์คเป็นมาร์คแคมเปญที่แคปไปมั้ยครับไปแล้วအဲ့မျိုးကြာဒါကြတော့ဟိုအရန်ကြီးထုံနေတဲ့ဟာကြီးကြတော့မှဒါနဲ့ဖြီးမရအောင်ရှင်ဟုတ်ဟုတ်ဒါကြတော့ဘာကွာွားလဲဆိုဒါကြအမွှေးအရှိယောက်ျားရတယ်ရီယာတို့ပုံစံမျိုးကလေးဆိုလို့ရှင်ဒါနဲ့ဖြီးရတယ်ရှင်အဲ့ခါကျတော့တို့ကြာဒါသုံးလို့မရတို့ကြာအမွှေးရရှင်ဖြောင်းစင်းပြီးကတ်များဒါနဲ့သုံးလို့ရှင်တို့ရည်ပြားကိုပုံတော့အရောအဲ့ဒါမို့တော့လို့မရဘူးရှင့်ဟုတ်ကဲ့အဲ့လိုလေးကွာသေးတာတော့သူတို့မှဘီးရအမျိုးဆုံးဒါတော့ဒီဘီးကအကုန်မဟုတ်သေးဘူးဟုတ်ကဲ့တကယ်ကြအများကြီးချဲ့ရင်ချဲ့တလောက်ရှိပါရဲ့ရှင့်ဩော်ဒါအခြေခံအကျဆုံးပေါ့နော်ဟုတ်ပါဘူးအမအဲ့တော့လေဟိုလူတွေကဟိုလေခေါင်းဟိုဘယ်လိုစပင်ညက်တော့မဲ့အခါမျိုးမှာလေခေါင်းလျှော့လိုက်ပြီးလို့ရှင့်ညက်တာပိုလွယ်သွားတာမျိုးပေါ့နော်ခွေးလေးတွေမှာအဲ့လိုမျိုးမညက်ခင်အဲ့လိုတူလျှော့ပေးရတာဖြီးပေးရလှုပ်ပေးရစပြီးတော့ရောက်လာပြီဆိုရင်မတော့ဘယ်လိုအစစ်စစ်ပေါ့နော်ညက်ဖို့ဆိုလမ်းညက်ဖို့အစစ်စစ်ဆိုလို့ရှိရှင့်အရင်ဆုံးတော့ BP ရမယ်ဒါပေမဲ့အဲ့ BP ရနေရာမှာသူတို့ရောက်လာတဲ့အခါမှာသူတို့အသားရည်မှာအနာအစာရှိလားဟုတ်ကဲ့အဲ့လိုပေါ့နော်အရင်ကြည့်ရတယ်ဘာလို့ဆိုရှမ်ပူရွေးဖို့ပြီးတော့ဟိုပိုးမွှားတွေရှိတာအဲ့လိုမျိုးဆိုပိုးမွှားတက်တဲ့ရှမ်ပူသုံးပေးရမယ်သူတို့ရဲ့အရည်ပြားကိုလိုက်ပြီးတော့သူတို့ရဲ့အမွှေးကိုကြည့်ပြီးတော့သုံးပေးရတဲ့ပစ္စည်းတွေပါဟုတ်ကဲ့ဟုတ်အဲ့လိုမျိုးသုံးတယ်ပြီးရခါကြလို့ရှင်အရင်ဆုံး BP လိုက်မယ်ဘီကိုရှင်းနေအောင်ဖြီးပြီးတော့မှရချိုးလို့ရမယ်။ဒါပေမဲ့အရင်မချိုးခင်ဘီဖြီးပြီးလို့ရှင်နားတက်မယ်။ဩလက်သေးညာဆေးတာပါ။ဟုတ်ကဲ့နော်။အာရှီဆူတို့ဘာလို့ဆိုလို့ရှင်သူတို့ကပူဒါတို့ရှီဆူတို့နားထဲမှာအမွှေးလေးတွေရှိတယ်ဆိုတော့ဟောက်အဲ့အမွှေးတွေကြာအဲ့ဆေးထည့်ပြီးတော့နှုတ်ပေးရတယ်ရှင်။ဩငိန်ရောငိန်လားမှာအနှုတ်ပေးရခါ။နှုတ်ပေးရခါငိန်လားဆိုတော့ပေါန်းတာလေ။ဟုတ်။အဲ့ပေါန်းတာလေးထည့်လိုက်တယ်ထည့်ပြီးတော့ဩဒီကကားလေးပေါင်တာလေးဟုတ်ကဲ့ရှင်အဲနားထဲထည့်တဲ့ပေါင်တာပါရှင်အဲ့ဥစားနဲ့ပြည့်ရှင်ဒီမှာဒါနဲ့ဆက်နှုတ်ပေးရရရှင်နှုတ်ပေးရတာနှုတ်ပေးရတာအကုန်လုံးကုန်ရှင်းအောင်ပြုတ်ထုတ်ပါအဲ့ဒါမဲ့ဒီအမှုဒီပေါင်တာကအမွှေးကိုအရှင်းဆုံးပြောရင်တော့ remove ဖြစ်ဖို့အတွက်ကိုအများကြီးအပေးထားတဲ့ဥစားဆိုအနာတက်တာအနာတက်တာဟုတ်ကဲ့ရှင်ဒီတိုင်းအစိမ့်နှုတ်လို့ရှင့်ဟုတ်ကဲ့ရှင့်ဒီတိုင်းအစိမ့်နှုတ်ရင်တအားနာမှာဆိုလို့လေအဲ့လိုမျိုးခံတောင်းရတာပါရှင့်ဟုတ်တော့တို့ကငင်းငင်းမနေတော့နော်တော်တော်ဒုက္ခရောက်မှာဒုက္ခရောက်မှာတို့တို့ချော့ရတာနဲ့ဒါပြီးတော့အဲ့မှာတွေ့ရဓာတ်ပုံတွေ့ဘူးတာပေါ့နော်ဒီခုံလေးပေါ်မှာတင်လိုက်တယ်တင်ပြီးတော့ကျိုးလေးလားမသိခြိထားသေးရယ်နော်အပေါ်ကနေအဲ့လိုမျိုးလေးခြိထားတော့တို့ကကြောက်ပြီးခုံချတာတော့အဲ့လိုမျိုးလေးနည်းနည်းအကူလေးပါမှာဖြစ်မယ်နော်ဒါလို့ဆိုရင်ဖမ်းရတာလွယ်မှာမဟုတ်ဘူးတင်ဟုတ်တယ်နော်အဲ့ဒီခွေးလေးတွေကိုအဲ့လိုမျိုးအမွှေးညက်ပြီးတာတော့ပါဆိုရင်အားလုံးတို့အတွက်ကိုပေါ့နော်ဒီ grooming လုပ်ဖို့အတွက်အချိန်ရဘယ်လောက်ယူလဲအဲ့ဒါတော့ခွေးပေါ်မှာခွေးငိန်တော့တနိုင်ခွဲပေါ့နော်တနိုင်တနိုင်ခွဲခွေးငိန်လို့ဆိုတာကြာတယ်အကြာတာပေါ့အမကြာတော့လေတနိုင်ခွဲတို့တော့အလှပါအချိန်ပေးရအောင်ပေါ့နော်အဲ့တော့အဲ့ခွေးလေးတွေပုံမှန်ပေါ့ဒီလိုမျိုးအမွှေးလေးညက်ပေးမယ်အဲ့တော့ grooming နေလုပ်ပေးမယ်ဆိုရင်အဲဟို
တပတ်တစ်ခါလားဒါမှမဟုတ်တစ်လတစ်ခါဘယ်လိုမျိုးပုံမှန်လေးလောက်ပါရေချိုးတာတော့တပတ်တစ်ခါပုံမှန်ချိုးစေချင်တယ်ဟုတ်ကဲ့အ ਨੇ ဆုံးတစ်ပတ်တစ်ခါချိုးတာအကောင်းဆုံးဒါပေမဲ့နေ့တိုင်းချိုးဖို့လို့လားဆိုတာမလို့အဲ့လိုတော့မချိုးပါဘူးဟုတ်ကဲ့တပတ်တစ်ခါလေးတော့ချိုးပေးရမယ်အမွှေးညက်တာကြလူတွေလိုပဲသဖင်ရှည်ရဲ့လူကအမြန်တဲ့လူကမြန်တယ်ပုံမှန်လူကပုံမှန်အဲ့တော့အဲ့လိုမျိုးရောပုံသေးရလို့တော့မရှိဘူးတစ်လတစ်ခါလောက်တော့ maybe ပေါ့နော်အဲ့လိုမျိုးလေးခမန်းချေရလောက်တော့ရှိပါရဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါနောက်ပြီးတော့ဒီခွေးလေးတွေရပါပေါ့နော်တကောင်နဲ့တကောင်မတူဆော့ဆော့အမပြောရလာတဲ့အခါမှာဒီတချို့ဆိုအနာလေးပါလာတာမျိုးရှိရဲဆိုတယောက်ဆရာနဲ့တယောက်မကူဖို့ပေါ့နော်အတုံးပြည့်တဲ့ physical ကရိယာအဲ့လိုပိုးသက်တာမျိုးအဲ့လိုမျိုးရောရှိလားဟုတ်ကဲ့ရှိပါရဲ့ရှင်တရားဥစားဆိုလို့ရှင်တကောင်ပြီးသွားလို့ရှင်ဥမာဟုတ်ကဲ့ဆက်ပစ္စည်းအကုန်လုံးပေါ့နော်အကုန်လုံးဒီ separate ကက်ချီဒီဥမာဒီကက်ချီဆိုရှင်ကက်ချီတုံးတယ်ကက်ချီတုံးပြီးသွားပြီဆိုလို့ရှင်ရှင်ဒီပေါ့သမို့ moving table ပေါ့တင်ပြီးရှင်တရားအကုန်ဖြန်းလိုက်လို့ရှင်ဒါတွေအကုန်လုံးပြီးပြီးသားဟုတ်ကဲ့ရှင်ဒါတာပုတ်သက်စီအတွက်တုံးရတာပါဟုတ်ကဲ့ဟောဒါလေးနဲ့ဖြန်းလိုက်တာဟုတ်ကဲ့ဖြန်းပြအဲ့တော့အဲ့လိုပြီးတာ။အဲ့တော့အဲ့ဒီလိုမျိုးပြည့်စည်ပြကြတော့ဒီမှာအဲ့လိုတူဝယ်လို့ရလား။မရပါဘူး။မရဘူး။ဩဘယ်ရမလဲ။အပန်ကောင်းကောင်းနေဝယ်။အာအချို့ပြည့်စည်ကတော့ဘန်ကောက်မှာနေရှိရဲ့ရှင်။အချို့ပြည့်စည်ကတော့ USA လိုပါပါမှားပါရဲ့ရှင်။ဩအလားရှင်ပါတာနော်။တော့ကိုမွေးထားရဲ့ခွေးလေးကလည်းတကယ်လက်တန်မိုးရှိရဲ့။နောက်ပြီးတော့တချို့ကခွေးလေးမွေးရဲ့ဆိုပေမဲ့ဟိုကိုအိမ်သားတယောက်လိုတန်မိုးထားတာမျိုးရှိရဲ့လေ။အဲ့ဒါပြောကြရင်တော်တော်လေးလက်ကိုက်ညီရဲ့နော်။ပုံမှန်လေးခေါ်လာပြီးတော့လေ။တော်မခေါ်ခလေးလေး။ခလေးတဲ့သားလေးသမီးလေးကိုခေါ်ကြ။ဟုတ်လေးသဘောထားလားဆိုတော့။သားရင်သမီးရင်တော့လို့မခေါ်ခွေးလေးကြရမလို့သားလေးရင်သမီးလေး။ကိုရရောင်ရောင်ကြီးထူးမိတာပေါ့နော်။ဟုတ်ကဲ့ပါအဲ့ဆိုရင်ဒီခွေးလေးနဲ့ပတ်သက်ပြီးတော့အဲလာပြီးတော့ဒီဆိုင်မှာလာအပ်မယ်ပေါ့နော်လာအပ်တဲ့အခါကျရင်အမဘက်ကနေပြီးတော့ဒီ service တွေအနေနဲ့ဆိုရင်ဒီလိုမျိုးခွေးလေးတွေအမွှေးလေးညှက်ပေးတာရှိမယ်တန်ရှင်းရည်တွေလုပ်ပေးမယ်ပေါ့နော်ဒါမျိုးရှိမယ်ပေါ့အဲ့ဆိုရင်လေဟိုများသောအဖြစ်သိကျင်ကြတာကအထူးသဖြင့်ပေါ့နော်ဟိုခွေးလေးတစ်ကောင်ဆိုရင်ဒီဈေးနှုန်းပိုင်းနဲ့ပတ်သက်ပြီးတော့ဘယ်လိုယူလဲပေါ့နော်အဲ့အလည်းပတ်သက်ပြီးတော့သူတို့ဟိုအဲ့လိုမျိုးခွေးလေးအမွှေးရှည်ရာမရှိတာအမျိုးအစားပေါ်မူတည်ပြီးတော့အဲ့လိုမျိုးကွာခြားလာပေါ့အဲ့ဒါလေးလည်းသိကျင်တယ်အဲ့ဒါတော့ကွာအခုကတော့ site နဲ့ပဲယူတာပေါ့နော် site နဲ့ဟုတ်ပါဘော Pomeranian နဲ့ပြောမှဆိုရင်သူက2လကနေ3လဆိုရင်သူက small site ကိုယူတယ်သူအဲ့ထက်ဟို5လအကျော်ွားပြီဆိုရင် medium site ပေါ့နော် site နဲ့ယူပါဘော site နဲ့ယူဒါပေမဲ့တချို့ခွေးကလည်းဟိုဘော husky တို့ဘာလို့ရှိတယ်သူတို့ကလည်း2လ3လဆိုရင်သူတို့ကနည်းနည်းကြီးပြီကြီးပြီဆိုရင်တော့သူတို့ကတော့ medium site ထဲကိုထည့်တယ်အသက်နဲ့လည်းမယူတချို့ကအသက်က10နှစ်ကရှိပြီဆိုရင်ဒါပေမဲ့ site ကဟို site တိတိလေးဆိုရင်အဲ့ site တွေပဲယူတာဟုတ်ကဲ့ကြီးနေစည်းကြီးနေပေါ့ကြီးနေစည်းကြီးကြီးရယ်ဆိုတော့သူတို့အမွှေးများတော့လှုပ်တဲ့လူကလည်းပို့ပြီးတော့လှုပ်ရတယ်ဆိုတော့ဟုတ်ကဲ့ပါဟုတ်တယ်ဒီတော့လေဟိုအမွှေးကဂရုစိုက်တဲ့ပိုင်ရှင်တွေကကြတော့အခုလိုမျိုးပေါ့နော်ဒီ dog grooming နေနဲ့အဲ့လိုမျိုးလှုပ်ပေးတာမျိုးရှိတယ်တကယ်လို့ပုံမှန်အမွှေးမညက်ဘူးဆိုလို့ရှိရင်ဒီအမွှေးရှည်တဲ့ခွေးလေးအတွက်ဘယ်လိုဆိုးကျိုးလေးဖြစ်နိုင်မလဲပေါ့နော်ဘယ်လိုဖြစ်နိုင်မလဲဆိုသူတို့ကောင်လေးပေါ့နော်ပိုးကောင်လေးတွေပြောရမယ်ဆိုရင်ခွေးမှဆိုရင်တန်းတို့မွားအဓိကအဆိုးဆုံးကတော့မွားပေါ့နော်မွားလေးတွေသူတို့ကြိုက်မယ်ကြိုက်တဲ့ခါကျရင်သူတို့မွားကြတော့သွေးတွေကိုဆုပ်လိုက်တာဆုပ်လိုက်တဲ့ပြဿနာသူတို့မှအရန်ကိုအရန်အားရန်ရုပ်သွားပါတယ်အဲ့လိုမျိုးဖြစ်သွားတော့သူတို့အတွက်နောက်ဆက်တွဲပြီးတော့သူရားမယ်တန်းရှိတော့ရားရားတော့ကုတ်မယ်ကုတ်တော့အရေပြားကွဲမယ်ကွဲတော့အိမ်မှာပြီလိုက်မယ်အဲ့လိုအများကြီးနောက်ဆက်တွဲရအများကြီးရှိတယ်အဲ့တော့တန်ရှင်းရေးလုပ်ပေးဖို့တော့နောက်ဆုံးဆိုင်မလာနိုင်ဘူးဆိုရင်တော့မှတန်ရှင်းရေးလေးလုပ်ပေးဖို့ပုံမှန်လုပ်ပေးဖို့တိုက်တွန်းပါတယ်တကယ်ရှင်ဟုတ်မွေးပြီဆိုကြရသူတို့ကတန်ရှင်းလုပ်ပေးရမယ်တောင်းဝန်တော့ရှိတယ်ချင်းချွတ်ကြတယ်မွေးရတယ်ဒီတိုင်းပဲအိမ်ဆောက်ခြံဆောက်ပေါ့ဘယ်လိုပဲထားတာမျိုးရှိရတယ်ဒါပေမဲ့အဲ့ဒီသူတို့စီကကတ်လာတဲ့အညစ်အကြေးတွေဘက်တီးရီးယားတွေနောက်ခုနပြောတဲ့မှားတို့တန်းတို့ကလူတွေဘက်ကိုပြန်ကြိုက်တာမျိုးတွေလည်းဖြစ်နိုင်နေလေနော်အဲ့ဒါတန်ရှင်းရေးတော့အမြဲလုပ်ပေးပါပေါ့နော်ပြီးတော့အဲ့ဆိုရင်ဒီခွေးလေးနေနေသူတို့ကတော့အမြဲတန်ရှင်းရေးလုပ်ဖို့တော့တော်တော်လေးတော့တိသွားတယ်ပေါ့နော်ပြီးတော့ရေးဆိုတာနေတိုင်းချိုးလို့မကောင်းဆိုရတယ်ဒါပေမဲ့လူမပါဘူးနော်လူမပါဘူးလူကတော့နေတိုင်းချိုးတာကြိုက်တာတချို့ရှာတယ်နော်ချိုးချိုးလေးအေးကြိုက်ကြတာများဟုတ်တယ်တချို့ခွေးလေးဆိုဖြတ်သွားတာနဲ့အဲ့လိုအနမ်းသက်တွေရတာမျိုးရှိတယ်နော်အဲ့လိုသူ့တော်လည်းမကောင်းပြီးတော့ခွေးနဲ့အဲ့လိုနံနေတော့လေအိမ်မှာဆိုလို့ရှိရင်နေရတာတိမ်မကောင်းဘောနော်အဲ့တော့အနေဆုံးတစ်ပတ်တစ်ခါလေးကိုတတ်တတ်ရှင်းရှင်းလေးဖြစ်အောင်သူ့လည်းယောဂကင်းနေမွေးထားတဲ့ကိုအိမ်မှာလည်းတတ်တတ်ရှင်းရှင်းရှိတာဘောနော်ဟုတ်ကဲ့ပါ။အဲအဲ့ဆိုရင်တော်တော်လေးတော့စစုံလင်းတည်သွားပြီဆိုတော့ပရိသတ်တွေအနေနဲ့အဲမွေးထားတဲ့ခွေးလေးတွေကိုမှဒီပေါ်တော့ကိုယ်အနေနဲ့ဒီအမွှေးလေးတွေကိုရိတ်တင်တာနဲ့ပတ်သက်ပြီးတော့နော်ထပ်ပြီးတော့သိကျင်တဲ့အကြောင်းအရာမျိုးကိုနေရှိမယ်ဆိုရင်နောက်တစ်ပိုင်းမှာမေးလို့ရပါတယ်။ဖုန်း direct call ဆိုပြီးတော့မြန်မြန်ခွင့်ရရှိမှာဖြစ်ပါတယ်။ဖုန်းနံပါတ်ကတော့3950055466ဖြစ်ပါတယ်။ဒီတော့ပရိသတ်တွေရဲ့မေးမြန်းမှုနဲ့ဖုန်းခေါ်ဆိုမှုနဲ့အတူနောက်ထပ်တစ်ပိုင်းမှာပြန်လည်ဆုံတွေ့ပါအောင်ရှင်။
်